မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ9ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့် update သတင်းကတော့မန္တလေးတိုင်းပြင်ဦးလွင်မြို့ကဖုန်းဆိုင်တစ်ဆိုင်မှာဝန်ထမ်းတွေကိုမင်းတို့တစ်ဆိုင်လုံးကို PDF တွေဆိုပြီးတော့ဖမ်းပြီးဆွဲထည့်လိုက်လို့ရတယ်လို့ချိန်ချောက်ခဲ့တဲ့သူစစ်ကောင်စီအုပ်စုရဲ့တက်ကြက်ကြီးအဆင့်ရှိတဲ့စိုးဝင်းဆိုတဲ့ကောင်ကိုစစ်တပ်ကပြန်လည်ဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီလူဟာစစ်သားအယောင်ဆောင်ဖြစ်တယ်လို့စစ်လော်ဘီတွေကသတင်းဖြန့်ထားပါတယ်။ online ပေါ်မှာပြန့်နှံ့လာတဲ့ CCTV မှတ်တမ်းအရအဲ့ဒီလူဟာတက်ကြက်ကြီးဖြစ်ကြောင်းအော်ဟစ်ချင်းချောက်ခဲ့တာကြောင့်ဒီလိုအမှုချင်းကိုစစ်ကောင်စီအုပ်စုစစ်တွေကသာလှုံ့ဆော်လေးရှိပြီးတော့စစ်တပ်နဲ့ရင်းနှီးဆက်ဆက်မှုမရှိတဲ့သူတွေကတော့လုံးဝမဟုတ်ဘူးလို့ Facebook သုံးစွဲကြတဲ့သူတွေကမှတ်ချက်ပေးထားကြပါတယ်။စစ်လော်ဘီတွေကတော့ CCTV ကိုမျှဝေတဲ့တီဟာဖုန်းဆိုင်ကိုပါဖမ်းဖို့စစ်တပ်ကိုလှုံ့ဆော်နေတဲ့အတွက်ဒါဟာနိုင်ငံသားတွေရဲ့ပုဂ္ဂလိကလုံခြုံရေးကိုပါဓာတ်ရိုက်ချင်းချောက်လာတာပဲဖြစ်ပါတယ်။နေနာသူကိုကာကွယ်ပေးရမယ့်အစားထပ်မံချင်းချောက်လာတာပဲဖြစ်ပြီးတော့ဒါကတက်ကြက်ကြီးစိုးဝင်မူဗီရန်ကားတာထက်ကိုပို့ပြီးတော့စိုးတဲ့လောက်ရပဲဖြစ်ပါတယ်လို့ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မလေးရှားနိုင်ငံနဂရီဆမ်ဘီလန်ပြည်နယ်နီလိုင်းမြို့မှာတရားမဝင် KTV ဖျော်ဖြေရေးစင်တာကိုမလေးရှားအာဏာပိုင်များကဝင်အောင်စီးနင်းပြီးတော့မြန်မာအမျိုးသမီး22ဦးကိုဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကစက်တင်ဘာလ6ရက်နေ့ည7:00 နာရီ10မိနစ်အချိန်မှာမလေးရှားအာဏာပိုင်များကအထူးစစ်ဆင်ရေးအဖြစ်တရားမဝင်ဖွင့်လှစ်ထားတဲ့ KTV ဖျော်ဖြေရေးစင်တာကိုဝင်အောင်စီးနင်းခဲ့တယ်လို့သိရပါတယ်။အဲ့ဒီ KTV ကို2ပတ်ကြာထောက်လှမ်းခဲ့တယ်လို့ပြောပါတယ်။အဲ့ဒီနောက်စစ်ဆင်ရေးဖွဲ့စည်းပြီးတော့အဲ့ဒီ KTV စင်တာကိုဦးစီးဆောင်ရွက်နေသူမြန်မာအမျိုးသမီးတအုပ်ကိုစတင်ဖမ်းဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်ဇပွဲတုံးမိန်းကလေးလို့ယူဆရတဲ့မြန်မာနိုင်ငံသားအမျိုးသမီးအယောက်20ကိုလည်းထပ်မံဖမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။လက်တလောစစ်ဆေးချက်များအရမြန်မာအမျိုးသမီး10ဦးဟာဗီဇာရက်လွန်နေထိုင်သူတွေဖြစ်ပြီးတော့ကျန်တဲ့အမျိုးသမီး73ဦးကတော့ဘာအထောက်အထားမှမရှိဘဲနဲ့ဒီတိုင်းပလင်းကြီးနေထိုင်နေတာကိုစီစစ်တွေ့ရှိခဲ့ရတယ်လို့ပြောပါတယ်။အဲ့ဒီ KTV ကလုပ်ငန်းသုံးမတ်စုစာအုပ်များနဲ့လက်ကင်ဖုန်း9လုံးတို့ကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ပြောပါတယ်။အဲ့ဒီ KTV မှာမြန်မာများအတွက်တီးသန့် KTV ဖြစ်ပြီးတော့တောက်ကြစနေတနင်္ဂနွေများမှာသာဖွင့်လှစ်လဲပတ်နေတယ်လို့သိရပါတယ်။ KTV ကိုလာတဲ့အခါအရက်မှာယူရန်လိုအပ်ပြီးတော့လူတအုပ်ကိုမလေးရှား ringgit 150ကနေ200အထိပေးချေပြီးဇပွဲတုံးမိန်းကလေးခေါ်ယူလို့ရတယ်လို့သိရပါတယ်။ KTV ဟာ3လကြာဖွင့်လှစ်ခဲ့ပြီးဖြစ်တယ်လို့ပြောပါတယ်။ဖမ်းဆီးရရှိတဲ့မြန်မာနိုင်ငံသားများကိုလူဝင်မှုကြီးကြပ်ရေးဥပဒေများအရအရေးယူထားပြီးတော့မြန်မာနိုင်ငံသားအမျိုးသား9ဦးနဲ့အမျိုးသမီး2ဦးကိုစစ်ခေါ်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့တနင်္သာရီတိုင်းတေရချောင်းမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ခွေးတပ်ကို3ချိန်တိုက်ခိုက်ခဲ့ရာစစ်ခွေးတွေဘက်က2ဦးသေဆုံးသွားပြီးတော့6ဦးကိုအရှင်ဖမ်းဆီးရမိကတနက်နဲ့လက်သိမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ12ရက်နေ့ကနေ25ရက်နေ့အထိတေရချောင်းမြို့နယ်အတွင်း14ရက်ကြာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ခွေးတပ်နဲ့တော်လိုင်းတပ်ဖွဲ့များတိုက်ပွဲ3ချိန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ခွေးစစ်ကြောင်းမှာတေရချောင်းမြို့နယ်အခြေဆိုင်ခမရ403ခမရ404နဲ့ခမရ405တရင်ကစစ်ခွေးများပါဝင်ပြီးတော့ဩဂတ်လ12ရက်နေ့မနက်ပိုင်းမှာဂစီကျေးရွာကိုစတင်စစ်ကြောင်းထိုးဝင်ရောက်လာခဲ့တယ်လို့သိရပါတယ်။အဲ့ဒီကမှတစဉ်အုတ်တူရွာကိုရောက်ရှိခဲ့ပြီးတော့တော်လိုင်းတပ်ဖွဲ့များနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်အင်းများရွာအနီးမှာဒုတိယအကြိမ်ထပ်မံတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အခုလိုမျိုးတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ခွေးတပ်ကစစ်ကြောင်း3ကြောင်းခွဲပြီးတော့အုတ်တူရွာဘက်ကိုစစ်ကြောင်း2ကြောင်းစော်ဖျားရွာကိုစစ်ကြောင်း1ကြောင်းရောက်ရှိလာပြီးမိုးရွှေကုန်းရွာကိုလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ကဝင်အောင်စီးနှင်းလာတဲ့အတွက်ကြောင့်တော်လိုင်းတပ်ဖွဲ့များနဲ့တတိယအကြိမ်တိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ခွေးအလောင်း2လောင်းMA4 တနက်တလက် MA1 တနက်တလက်တို့ကိုသိမ်းဆည်းရရှိခဲ့ပြီးတော့စစ်မှုထမ်းတပ်သား6ဦးကိုလည်းအရှင်ဖမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအထိနာခဲ့တဲ့အကြမ်းဖက်စစ်ခွေးတပ်ဟာမိုးရွှေကုန်းရွာအတွင်းကို Jet Fighter တစ်စီးနဲ့ဘုံနှလုံးလာရောက်ကျဲချတိုက်ခိုက်သွားတယ်လို့သိရပါတယ်။ဒါအပြင်တိုက်ပွဲဖြစ်ပွားရာနေရာကိုအင်အား120ခန့်ပါဝင်တဲ့စစ်ကူစစ်ကြောင်းရောက်ရှိလာကမိုးရွှေကုန်းရွာအတွင်းမှာရှိတဲ့လူနေအိမ်များကနေတန်ဖိုးကြီးတဲ့ပစ္စည်းများကိုခိုးယူပြီးတော့နေအိမ်တွေကိုမိရှို့ဖျက်ဆီးတဲ့အချိန်မှာတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာစစ်ခွေးတပ်ဘက်ကထိခိုက်ဒေဆုံးမှုရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ခွေးစစ်ကြောင်းဟာအရသာပြည်သူ2ဦးကိုလည်းဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့သိရပါတယ်။
မိုးရွှေကုန်းနဲ့စော်ဖျားရွာကိုမီးရှို့သွားတဲ့တရချောင်းအခြေစိုက်တိုက်ရင်ကကောင်းတွေနောက်တန်းပြန်ဝင်တဲ့အချိန်မှာဘာတိုက်ပွဲမှမရှိဘဲနဲ့လက်နက်ကြီးလက်နက်ငယ်တွေပစ်ဖောက်ပြီးတော့လမ်းတစ်လျှောက်ကနေအိမ်တွေကိုမီးရှို့သွားတာပါတရက်နှစ်ခွခိတ်ကနေပြီးတော့လက်နက်ကြီးတွေနဲ့ရွာတွေထဲကိုပစ်ခတ်နေပါတယ်စစ်ခွေးတွေအထိနာသွားတော့ပြည်သူတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတာလို့ဒဝဲ KI တပ်ပေါင်းစုကတာဝန်ရှိသူကပြောပြထားပါတယ်၎င်းတိုက်ခိုက်မှုကိုဒဝဲ KI တပ်ပေါင်းစုနဲ့မဟာမိတ်ပူးပေါင်းအဖွဲ့များကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ပြီးတော့တိုက်ပွဲများအတွင်းဒဝဲ KI တပ်ပေါင်းစုနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့ကရဲဘော်၄ဦးဒဏ်ရာရရှိကရဲဘော်2ဦးမြင့်မြတ်စွာကြာဆုံးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းနမ်မောင်မြို့နယ်ရုံးပင်ကွတ်ကျေးရွာကိုစစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့စစ်တပ်၄ထီးများနဲ့ဘုံကျဲတိုက်ခိုက်ခဲ့ရာပြည်သူတအုပ်သေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ6ရက်နေ့နေ့လယ်12နာရီလောက်မှာနမ်မောင်မြို့နယ်ရုံးပင်ကွတ်ကျေးရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အကြမ်းဖက်စစ်ခွေးတပ်ကစစ်တပ်၄ထီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းအသက်40အရွယ်ဦးစောထွန်းပွဲချင်းပြီးသေဆုံးသွားပြီးတော့ပြည်သူ2ဦးထိခိုက်ဒဏ်ရာရရှိကဒဏ်ရာအခြေအနေကစိုးရိမ်ရတယ်လို့ပြောပါတယ်။ဒါအပြင်နေအိမ်များလည်းထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။ကျွန်တော်တို့သတင်းရတာကတော့ပြည်သူတအုပ်ဘုံစမှန်ပြီးတော့ပွဲချင်းပြီးသေတယ်။ကျန်တဲ့2ဦးကတော့ဒဏ်ရာအခြေအနေစိုးရိမ်ရတယ်လို့နတ်မောက်သတင်းစုံအဖွဲ့ကတာဝန်ရှိသူကပြောပြထားပါတယ်။အလားတူပဲမန္တလေးတိုင်းမလိုင်မြို့နယ်နဲ့မိထီလာမြို့နယ်အဆက်ကိုလည်းအကြမ်းဖက်စစ်ခွေးတပ်ကစစ်တပ်၄ထီးနဲ့9ချိန်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေတာတွင်သတင်းရင်းမြစ်ကပြောပါတယ်။စက်တင်ဘာလ3ရက်နေ့ည7:00နာရီလောက်ကစတင်ပြီးတော့မိထီလာ၄တက်ကနေတက်လာတဲ့အကြမ်းဖက်စစ်ခွေးတပ်ရဲ့စစ်တပ်၄ထီးတစည်းဟာမလိုင်မြို့နယ်နဲ့မိထီလာမြို့နယ်အဆက်ကိုဘုံ9လုံးနဲ့9ချိန်ကျဲချတိုက်ခိုက်သွားတယ်လို့သိရပါတယ်။စစ်ခွေးတပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းပြည်သူများထိခိုက်မှုမရှိတော့လဲကြေးရွာနေပြည်သူများဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။တိုက်ပွဲမရှိဘဲနဲ့ဘုံကျဲတိုက်ခိုက်သွားတာပါပြည်သူတွေကတော့စစ်ခွေးတွေလေကြောင်းတိုက်ခိုက်တာတွေနေတိုင်းလုပ်နေလို့ညအချိန်ဆိုရင်ဘေးလွတ်ရာတွေမှာတိမ်းရှောင်ပြီးတော့အိတ်နေရတယ်လို့ဒေတာရင်းသတင်းရင်းမြစ်ကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်ဖားကန့်မြို့အနီးစမ်းကြွယ်ရွာမှာမနေ့ကတနေကုန်တိုက်ပွဲဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်ခွေးများအများအပြားသေဆုံးကစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူတအုပ်သေဆုံးပြီး10ဦးကျော်ဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကစက်တင်ဘာလ6ရက်နေ့မနက်3နာရီခန့်အချိန်မှာဖားကန့်မြို့အနီးမှာရှိတဲ့စမ်းကြွယ်ရွာမှာအထိုင်ချတပ်ဆွဲထားတဲ့ KIA နဲ့ KPDF ပူးပေါင်းတပ်ဖွဲ့များရှိရာကိုဖားကန့်မြို့အတွင်းမှာရှိတဲ့အကြမ်းဖက်စစ်ခွေးများကစစ်ကြောင်းထိုးလာခဲ့ရာလက်နက်ကြီးလက်နက်ငယ်များနဲ့အပြန်အလှန်ပစ်ခတ်မှုတိုက်ပွဲတနေကုန်ဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်သားအများအပြားသေဆုံးခဲ့တယ်လို့သိရပါတယ်။မနေ့ကတိုက်ပွဲဖြစ်တဲ့နေရာကဖားကန့်နဲ့9မိနစ်တောင်မဝေးဘူးနီးနီးလေးပဲဖားကန့်မြို့နဲ့ဟိုဘက်ကန်းဒီဘက်ကန်းပေါ့နီးနီးလေးပါဖားကန့်ကနေပြီးတော့အကြမ်းဖက်စစ်ခွေးတပ်နဲ့ပူးပေါင်းတပ်ဖွဲ့တွေကဖားကန့်အနီးမော်တောင်းနဲ့စမ်းကြွယ်ကျေးရွာတွေဘက်ကိုစစ်ကြောင်းထိုးလာတာ KIA နဲ့ KPDF တွေပူးပေါင်းတဲ့အဖွဲ့ကအထိုင်ချထားတဲ့မော်တောင်းနဲ့စမ်းကြွယ်ဘက်ကိုစစ်ကြောင်းထိုးလာလို့တိုက်ပွဲတွေဖြစ်ကြတာပါမနေ့3နာရီလောက်ကနေပြီးတော့တိုက်ပွဲတွေအကြီးအကျယ်ဖြစ်တာတနေကုန်တိုက်ပွဲဖြစ်တယ်တိုက်ပွဲဖြစ်တော့စစ်ခွေးတွေဘက်ကထိခိုက်တာတွေတေဆုံးတာတွေများတယ်အလောင်းတောင်မကောက်နိုင်တော့တဲ့အခြေအနေအထိကိုဒီကောင်တွေဘက်ကအကြဆုံးများတာမနေ့3နာရီလောက်ကစပြီးတော့ဖြစ်တဲ့တိုက်ပွဲကညနေအထိကိုဖြစ်တာလက်နက်ကြီးနဲ့အပြန်အလှန်ဖြစ်တယ်မနေ့ကတော့တိုက်ပွဲတော်တော်ပြင်းထန်သွားတာလို့ KIA ရှေ့တန်းသတင်းရင်းမြစ်ကပြောပြထားပါတယ်တိုက်ပွဲဖြစ်ပွားနေစဉ်မှာအကြမ်းဖက်စစ်ခွေးတပ်ဘက်ကပြည်သူလူထုတွေနေထိုင်ရာနေရာများကိုပြစ်မှတ်ထားပြီးတော့လက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ရာစမ်းကြွယ်ကြီးရွာနေအမျိုးသားတအုပ်သေဆုံးပြီးဖုန်ကြီးတစ်ပါးအပါအဝင်ပြည်သူ10ဦးကျော်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အလားတူပဲဖားကန့်မြို့မရှိကထောင်ရက်ကွက်အတွင်းမှာလည်းမိန်းကလေးတအုပ်ထိခိုက်ဒဏ်ရာရရှိကမြစ်ကြီးနားဆေးရုံကိုပို့ဆောင်လိုက်ရတယ်လို့သိရပါတယ်မနေ့ကအဲ့ဒီတိုက်ပွဲဖြစ်တော့ပြည်သူတွေဘက်ကလည်း10ယောက်ကျော်ထိသွားပါတယ်စမ်းကြွယ်ဖုန်ကြီးเจ้าကဖုန်ကြီးတစ်ပါးလည်းထိတယ်ပြီးတော့ပြည်သူတအုပ်သေးတယ်လင်းမယား2ယောက်ကတော့သူ့ယောက်ျားတည်သွားတာပြီးတော့နောက်ထပ်ပြည်သူတွေလည်းထိတယ်မနေ့ကတော့ပြည်သူတွေ10ယောက်ကျော်တောင်ထိတာတနေကုန်လုံးကိုချနေကြတာမရှိကထောင်ရက်ကွက်စမ်းကြွယ်ရဲ့ဟိုဘက်ကန်းဥရုချောင်းရဲ့ရှေ့ဘက်ကန်းပေါ်ဖားကန့်မြို့ကမရှိကထောင်ရက်ကွက်မှာလည်းမိန်းကလေးတယောက်ထိသွားပါတယ်သူကမြေကြီးနားဆေးရုံကိုပို့လိုက်ရတယ်ပြီးရင်ဖားကန့်ကြောက်ဝိုင်းအေးမြတာယာဘက်မှာလည်းကောင်မလေးတယောက်လက်နက်ကြီးစထိမှန်သွားတယ်မနေ့ကပြည်သူတွေထိတာကြီးပဲ10ယောက်ကျော်တယ်တယောက်ကတော့တည်သွားပါတယ်လို့ KI ရှေ့တန်းသတင်းရင်းမြစ်ကရှင်းပြထားပါတယ်ဖားကန့်မြို့ကိုအကြမ်းဖက်စစ်ခွေးတပ်ရောက်ရှိလာတဲ့အချိန်ကစပြီးတော့ယနေ့အထိ3လကျော်အတွင်းမှာစစ်ခွေးတပ်ရဲ့ပစ်ခတ်မှုလက်နက်ကြီးများနဲ့ပစ်ခတ်တပ်ဖြတ်မှုများကြောင့်ပြည်သူအယောက်80ကျော်သေဆုံးသွားပြီးတော့အယောက်250ကျော်ဒဏ်ရာရရှိထားတယ်လို့သိရပါတယ်။ဒါအပြင်ဖားကန့်မြို့ရဲ့နောက်ဘက်ချမ်းမှာရှိတဲ့ကြေးရွာ10ရွာကျော်ကပြည်သူများဟာလည်းစစ်ဘေးတိမ်းရှောင်နေရပြီးတော့အရေးပေါ်စားဝတ်နေရေးအကူအညီများလိုအပ်လျက်ရှိတယ်လို့သိရပါတယ်။ဖားကန့်မြို့တိုက်ပွဲအတွင်းမှာစစ်ခွေးတွေဘက်ကထိခိုက်ဒေဆုံးမှုတွေများပြားနေပြီးအင်အားများထပ်မံဖြစ်တင်းလျက်ရှိရာစစ်ကူစစ်တပ်အင်အားများ3ချိန်မြောက်ဖြစ်တင်းမှုရရှိသွားပြီဖြစ်တယ်လို့သိရပါတယ်။
ဖားကံမှာကစစ်ကောင်စီစစ်ကြောင်းရောက်လာကြတဲ့ကစစ်ခွေးတွေထိခိုက်တာတေဆုံးတာတွေတော်တော်များပါတယ်ဒီကောင်တွေထိခိုက်တေဆုံးတာများတဲ့အတွက်စစ်ကြောင်းတွေထပ်ပြီးတော့ပို့နေတယ်အခုက3ကြောင်းမြောက်ရောက်လာတာပါဖားကံမှာတိုက်ပွဲတွေတောက်လျှောက်ပြင်းထန်နေတာ3လတောင်ကျော်နေပြီနေတိုင်းလိုတိုက်ပွဲတွေရှိတယ်လက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ကြတယ်ပြီးရင်ဖားကံကကြေးရွာ10ရွာကျော်ပေါ့ဖားကအနောက်ဘက်ချမ်းတစ်ချမ်းလုံးနီးပါစစ်ဘေးရှောင်နေကြရတာပါပြည်သူတွေခမရလဲစားဝတ်နေရေးတွေခက်ခဲနေပါတယ်အကူညီတွေလည်းတော်တော်လေးကိုလိုအပ်နေတယ်စစ်ဘေးရှောင်ရတဲ့ပြည်သူတွေကမနေ့ကတော့စမ်းကြွယ်နဲ့မော်တောင်းမှာစစ်ရှောင်နေရတာတော်တော်များများ73ရွာလောက်တောင်ရှိတယ်လို့ KIA ရဲ့ရှေ့တန်းသတင်းရင်းမြစ်ကရှင်းပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်စလင်းစင်ဖြူကျွန်းကိုပြေးဆွဲနေတဲ့မိုးတောက်ရောင်နီကားပေါ်မှာလိုက်ပါလာတဲ့ခီးသွွားအမျိုးသားတအုပ်နဲ့အမျိုးသမီး2ဦးကိုအကြမ်းဖက်စစ်ခွေးတပ်ကပေါ်တာဆွဲဖမ်းဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ6ရက်နေ့မှာရန်ကုန်စလင်းစင်ဖြူကျွန်းကိုပြေးဆွဲနေတဲ့ခရီးသည်ပို့ဆောင်ရေးရင်လိုင်းဖြစ်တဲ့မိုးတောက်ရောင်နီကားပေါ်မှာလိုက်ပါလာတဲ့ရန်ကုန်ကနေပြန်လာတဲ့အမျိုးသားတအုပ်နဲ့အမျိုးသမီး2ဦးကိုစစ်ခွေးတပ်ကပေါ်တာဆွဲဖမ်းဆီးသွားတယ်လို့သိရပါတယ်အကြမ်းဖက်စစ်ခွေးတပ်ကအမျိုးသားတအုပ်ကိုမကွေးကံပြားစစ်စေးရေးဂိတ်မှာဖမ်းဆီးခဲ့ပြီးတော့အမျိုးသမီး2ဦးကိုတော့တောင်ညိုလမ်းပိုင်းမှာရှိတဲ့စစ်စေးရေးဂိတ်မှာဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အသက်32နှစ်အရွယ်အမျိုးသားတအုပ်ကမကွေးဘက်ရောက်ခါနီးမကွေးကံပြားအကြမ်းဖက်စစ်စေးရေးဂိတ်မှာဖမ်းဆီးခံလိုက်ရတာပါအမျိုးသမီး2ဦးကတော့တောင်ညိုလမ်းပိုင်းမှာရှိတဲ့စစ်ခွေးစစ်စေးရေးဂိတ်မှာဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်ဖမ်းဆီးခံရတဲ့အမျိုးသားတအုပ်ကစလင်းမြို့နယ်စေမာကျွန်းကျေးရွာကလို့သိရတယ်အမျိုးသမီး2ဦးရဲ့လိပ်စာကတော့မသိရသေးဘူးလို့ပြည်သူညီနောင်စလင်းသတင်းနဲ့တာဝန်ခံကိုပြည်သူကပြောပြထားပါတယ်အလားတူပဲစက်တင်ဘာလ4ရက်နေ့ကလည်း6မြို့ပေါ်မှာရှိတဲ့ကိုရီးယားဘာသာစကားတင်နန်းကျောင်းကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးတော့အသက်20အရွယ်အမျိုးသားလူငယ်73ဦးကိုပေါ်တာဆွဲဖမ်းဆီးသွားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမရယာမြို့နယ်မှာအကြမ်းဖက်စစ်ခွေးစစ်ကြောင်းဝင်ရောက်လာတဲ့အတွက်မော်တော်နဲ့ထွက်ပြေးတဲ့ပြည်သူများကိုစစ်ခွေးတပ်ကလိုက်လံပစ်ခတ်ရာပြည်သူ2ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့စက်တင်ဘာလ9ရက်နေ့နေ့လယ်12နာရီကျော်လောက်မှာဝေါ်လန့်မြို့နယ်နဲ့စကိုင်းမြို့နယ်အဆက်စင်ကိုင်ရွာကနေထွက်လာတဲ့အင်အား90ခန့်ပါတဲ့စစ်ခွေးစစ်ကြောင်းဟာမရယာမြို့နယ်အနောက်ချမ်းမှာရှိတဲ့ရွာရန်ရှည်ရွာနဲ့မိုးချိုးရွာကိုစစ်ကြောင်းထိုးဝင်ရောက်စီးနင်းခဲ့တယ်လို့သိရပါတယ်။အခုလိုစစ်တပ်စစ်ကြောင်းဝင်ရောက်လာတဲ့အတွက်ကြောင့်ကြေးရွာနေပြည်သူများဟာမော်တော်ယာဉ်2စီးနဲ့ထွက်ပြေးတိမ်းရှောင်တဲ့အချိန်မှာစစ်ခွေးများကလိုက်လံပစ်ခတ်ခဲ့တယ်လို့ပြောပါတယ်။အကြမ်းဖက်စစ်ခွေးတွေပစ်ခတ်လိုက်တဲ့ကြီးစံထိမှန်ပြီးတော့ကြေးရွာနေပြည်သူအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်တို့ပွဲချင်းပြီးတေဆုံးခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာရွာရန်ရှည်ရွာနဲ့မိုးချိုးရွာအပါအဝင်အနီးနားပတ်ဝန်းကျင်မှာရှိတဲ့ကြေးရွာများကထောင်နဲ့ချီတဲ့ပြည်သူများဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။ဝက်လက်မြို့နယ်နဲ့စကိုင်းမြို့နယ်အဆက်ကစင်ကိုင်တောင်ရွာနဲ့မြောက်ရွာမှာရှိတဲ့စစ်ခွေးတွေကဒီကနေ့မနက်မိုးချိုးရွာဘက်ကိုစစ်ကြောင်းထိုးလာပြီးတော့မှမိုးချိုးရွာကနေရွာရဲ့မြောက်ဘက်မှာရှိတဲ့ရွာရန်ရှည်ရွာဘက်ကိုဆက်လက်ပြီးတော့စစ်ကြောင်းထိုးနေပါတယ်အဲ့ဒီလိုစစ်ကြောင်းကရွာထဲကိုထွက်လာလို့ပြည်သူတွေအားလုံးကထွက်ပြေးတိမ်းရှောင်နေရပါတယ်မော်တော်အသေး2စီးနဲ့ထွက်ပြေးတဲ့ပြည်သူတွေကိုစစ်ခွေးတွေကနောက်ကနေလိုက်လံပစ်ခတ်တာပြည်သူအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်ပွဲချင်းပြီးတေဆုံးသွားပါတယ်လို့ Wallet Informational Network ကတာဝန်ရှိသူကရှင်းပြထားပါတယ်အလားတူပဲစက်တင်ဘာလ1ရက်နေ့ကလည်းစင်ကိုင်မြောက်ရွာကစစ်ခွေးတွေဟာမိုးချိုးရွာကိုဝင်ရောက်စီးနင်းပြီးတော့နေအိမ်15လုံးကိုမိရှို့ဖျက်ဆီးကပြည်သူ15ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်အပေါင်းကကင်းဝေးပြီးတော့အကြမ်းဖက်စစ်အာဏာရှင်စနစ်ဆိုးကြီးရဲ့လက်အောက်ကနေလည်းအမြန်ဆုံးလွတ်မြောက်နိုင်ကြပါစေခင်ဗျာ